အားလုံးပဲမင်္ဂလာပါခင်ဗျာတခြားကျွန်တော်တင်ဆက်ပေးမှာကတော့ကျွန်တော်တို့ဒီထက်လန်းဆရာကြီးမော်ပလာနဲ့ပေါ့နော်အောက်လဲပညာတဲ့အမျိုးသမီးတို့ထိတ်တိုက်တွေ့ဆုံတဲ့ဖြစ်ရလေးပဲဖြစ်ပါတယ်တွေ့ဆုံရတဲ့အကြောင်းရင်းကတော့ပေါ့နော်ဒီအောက်လဲပညာတဲ့အမျိုးသမီးကဆိုလို့ရှိရင်သူ့ရှိမှာလာပြီးတော့အဆောင်အယောင်လုပ်တဲ့သူတွေပေါ့နော်လုပ်တဲ့သူတွေပေါ့နော်သူငွေကြေးတွေအများကြီးတောင်းတယ်ပြီးတော့သူအဆောင်အယောင်တွေလုပ်ပေးတယ်အဆောင်အယောင်တွေလုပ်ပေးတဲ့အခါမှာလည်းသူလုပ်ပေးတဲ့ဒီအစီအရင်အဆောင်အယောင်တွေကဘာတစ်ခုမှမစွန့်ဘူးပေါ့နော်ငွေကြေးတွေလည်းအများကြီးပေးရတယ်အဲဒီလိုလိန်လေလှည့်ပြားတာများလာတဲ့အခါမှာတော့ခံရတဲ့သူတွေကလည်းမကျင်မနှက်ဖြစ်ပြီးပေါ့နော်မော်ပလာကိုတိုင်ကြတယ်အဲတိုင်ကြလို့မော်ပလာလာရောက်ပြီးတော့ဖြစ်ချင်းပေးတဲ့ဖြစ်ရလေးပဲဖြစ်ပါတယ်ဒီဖြစ်ရလေးကိုကျွန်တော်အသေးစိတ်ဒီညဘာသာပြန်ပြီးတော့မှာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဒီ channel လေးမှာဆိုရင်သစေတရေနဲ့ပတ်သက်တဲ့အကြောင်းအရာတွေဒီပရာတော့ကဖြစ်မဲ့အကြောင်းအရာတွေကိုပုံမှန်တင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီလိုအကြောင်းအရာလေးတွေကိုစိတ်ဝင်စားတဲ့ဆိုရင်တော့ channel လေးကို like subscribe လေးလုပ်ပြီးတော့ကျွန်တော်တက်တဲ့တိုင်းသိအောင်လုပ်လဲခင်ဗျားကသတိပေးချက်ခေါင်းလောင်းလေးကိုပါနှိပ်ပေးထားပါလို့အားလုံးကိုတောင်းဆိုပါတယ်ခင်ဗျာโอเคအားလုံးစနေဖြစ်ပြီဆိုရင်တော့အစီအစဉ်လေးကိုစလိုက်အောင်နော်ဒါသတင်းဌာနကပြောတာကပေါ့နော်တကူတင်ဆက်ပြမယ်အကြောင်းအရာကတော့တဲ့အားလုံးနဲ့သတိပြုမိရအတွက်ပေါ့နော်ပြီးတော့ဒီလိုမျိုးတွေ live မလုပ်ဖို့အတွက်ပေါ့နော်ဟိုပြန်လည်ပြီးတော့တက်ဆက်ပေးခြင်းဖြစ်ပါတယ်တဲ့ဖြစ်စဉ်ကတော့ပေါ့နော်ဒီအမျိုးသမီးတယောက်ကသူကအလောက်ကစီဝါတွေပြီးတော့ဒီအမျိုးသားတွေသူ့ကိုချက်ခဲ့အောင်ဆိုပြီးတော့ပေါ့နော်သူကအဆောင်အယောင်တွေသွားပြီးတော့လုပ်တယ်အဆောင်အယောင်တွေတွားပြီးတော့လုတ်ဖြစ်တဲ့အကြောင်းရင်းကလည်းပေါ့နော်အဲ့ဒီသူ့တွေသူငယ်ချင်းကိုသူကယင်ဖွင့်တယ်သူ့မှာရှိတဲ့အခက်အခဲတွေသူယင်ဖွင့်တဲ့အခါမှာသူ့သူငယ်ချင်းကလိုင်းညွှန်လိုက်တယ်ပေါ့နော်ဒီဆရာမကြီးရှိမီကိုသွားအဲ့မှာသူအဆောင်အယောင်တွေလုတ်ပေးနေမယ်ဆိုပြီးတော့သူကအဲ့ကိုသွားလာပေါ့နော်သွားပြီးတော့အဲ့မှာကုမြင်တွေ့နေရတာကတော့ဒီအောက်လဲပညာတဲ့အမျိုးသမီးကအစီအရင်တွေလုတ်ပေးနေတဲ့အဲပေါ့နော်ဟိုဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ဒါကသူရွတ်စုံနေတာကတော့သူ့ရဲ့ကာလာမန်တရားတွေပဲပေါ့နော်ဒီခွက်ထဲမှာမြင်တွေ့နေရတာကတော့ဝက်သွေးတွေပေါ့နော်အဲ့ဒီမှာပြပြလေးကတော့ယောက်ျားအယုတ်ပေါ့နော်ပြီးတော့အထက်မှာမြုပ်ထားတာကတော့ယောက်ျားအယုတ်နဲ့အမျိုးသမီးအယုတ်အယုတ်လေးတွေပေါ့နော်လောက်ထားတာကျွန်တော်တို့ကလေးတွေစော့တယ်လေဒီဗါလဲဆေးရှင်နေရှိတယ်အဲ့ဆေးရှင်နေနဲ့ပေါ့နော်ဒီလူယုတ်လေးလောက်ထားတာအမျိုးသမီးယုတ်နဲ့အမျိုးသားယုတ်ကိုလောက်ပြီးတော့အဲ့ဒီသွေးပွက်ထဲမှာထည့်ပြီးတော့မြုပ်ထားတာပဲဖြစ်ပါတယ်เนาะအဲ့လိုမျိုးလေးမြုပ်ထားတာပြီးတော့ဒီဘက်ကဒီခွက်တွေပေါ့နော်အခုကျွန်တော်မိတ်ဆွေတွေအခုမြင်တွေ့နေရတယ်ဒီခွက်လေးတွေရတယ်အဲ့တော့တို့သူအစီရင်တိုင်းနေလောက်လောက်ထားတာပေါ့နော်အဲ့မှာဖန်ခွက်ဆိုရင်လည်း၄ခွက်ပြီးလို့ရှိရင်ဝက်သွေးပါမယ်ခလေးတွေဆော့တဲ့ရှော့နော်ခလေးတွေဆော့တဲ့ဆေးရှော့နဲ့လောက်ထားတဲ့မျိုးသမီးယုတ်နဲ့မျိုးသားယုတ်ကိုအဲ့ဒီသွေးခွက်ထဲမှာထည့်ပြီးတော့မြုပ်ပြီးဒုံးနဲ့ထိုးထားတာပဲဖြစ်ပါတယ်ဘေးမှာဆိုရင်တော့ဆန်ခွက်ပေါ့နော်ဆန်ခွက်ထဲမှာဆိုရင်အမွေးတိုင်းစိုက်ထားတယ်ဒါကတော့အစီရင်ပေါ့နော်ဘေးမှာလည်းဟိုဇွန်ရွက်လေးတွေလည်းထည့်ထားတာတွေ့ရတယ်ပေါ့နော်ဒါအမျိုးသမီးတယောက်သွားလောက်တဲ့အစီရင်ပေါ့နော်ဒါကတော့သွားပြီးတော့လုပ်တဲ့အမျိုးသမီးပေါ့နော်ပြောမဆိုရင်အလေခံတိတဲ့အမျိုးသမီးပဲသူကပြောပြနေတာကပေါ့နော်သူအဲ့ဒီဆရာမရှိဘူးသူတငယ်ချင်းညွှန်ပြညွှန်ကြားချက်အရာသူအဲ့ကိုရောက်ပါတယ်ပေါ့နော်သူ့ရဲ့အခက်အခဲတွေအားလုံးကိုလည်းအဆင်ပြေခြင်းလို့လည်းရောက်သွားတယ်ပေါ့ရောက်သွားတဲ့အခါမှာတော့အဲ့ဒီဆရာမကသူ့ကိုရောက်ရောက်ချင်းတန်းပြောတယ်ပေါ့နော်နင်ခလေးနှစ်ကြိမ်ဖြတ်ချဘူးတဲ့မှော်လားအဲ့လိုတန်းပြီးတော့သူ့ပြောတယ်ပေါ့နော်သူကလည်းအံ့ဩပါတယ်ပေါ့နော်သူ့အကြောင်းကိုသိနေတယ်ဆိုတော့ပေါ့နော်သူကခလေးနှစ်ကြိမ်ဖြတ်ချဘူးတာဟုတ်တယ်တဲ့နော်ခလေးနှစ်ကြိမ်ပြတ်ကြတယ်ပေါ့သူကိုယ်တိုင်ဖြတ်ချတာตัวแรกตัวซูซูเนาะကလေးကိုနှစ်ကြိမ်ဖြတ်ချဘူးလဲဆိုတော့ဟုတ်လားအဲ့လိုမျိုးပြောတဲ့ခါမှာတော့ဟိုဒီဘက်ကလာပြီးတော့ဒီအစီအရင်လုပ်တဲ့မျိုးသမီးကလည်းအံ့ဩပါတာပေါ့နော်သူ့ရဲ့အကြောင်းကိုကြိုပြီးတော့သိနေတယ်ဆိုတော့ပေါ့နော်အားအချားမြေမြေရနေသလားဗာညာတလက်ကားပေါ့နော်အဲ့လိုမျိုးပြောတဲ့အပြင်ကုလို့အစီအမီပြဖြစ်နေတာကတော့နင်ဖြတ်ချတဲ့ကလေးတွေရဲ့ဝိညာဉ်ကနင်ကိုလိုက်ပြီးနှောက်ယှက်နေတာဖြစ်တဲ့အကြောင်းလို့တဲ့နင်အလောက်ကန်စီးပွားတွေပြီးတော့မျိုးသားတွေချစ်ခင်ခြင်းကိုအခံရတာပေါ့နော်အဲ့ဒီအယုံကနောက်ကပြီးလိုက်ပြီးတော့ဝိညာဉ်တွေလိုက်ပြီးတော့ခြောက်ချနေတာကြောင့်မလို့ကုလို့မျိုးအစီအမီပြဖြစ်နေတာပေါ့နော်အဲ့ဒါကြောင့်အစဉ်ပြေချောမိုးရံအတွက်ပေါ့နော်ရေရရလောက်ရမယ်လို့ဆိုပြီးတော့အဲ့ဒီဒီအောက်လန်းပညာတဲ့အမျိုးသမီးကပြောလိုက်တယ်ဒါနဲ့ပဲအဲ့ဒီအမျိုးသမီးရတယ်လိုအပ်တဲ့ပစ္စည်းတွေပေါ့နော်အမှသူကဘာလေးလိုအပ်လဲဆိုတော့အမှအားလုံးကိုမြင်တွေ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်အားလုံးက3000နဲ့လေးပဲဒီကော်ပိုက်ရုပ်ကလေးကတော့9000ပေးရတယ်အားလုံးပေါင်းမယ်ဆိုလို့ရှိရင်1000ကျော်တယ်ပေါ့နော်သူဆိုရင်လေအဲ့ဒီဆရာမကြီးမှာတွားပြလိုလိုက်တာဆိုလို့ရှိရင်1000-2000ဒီပါလာကုန်ကြပါတယ်ပေါ့နော်ဒီကျွန်တော်တို့ကလေးတွေစော့တဲ့ဟိုနော်ဒီဆေးရှင်လေးအဲဒီဘတ်3000လောက်ပေးရတယ်ပြီးတော့ဒီကော်ဘက်ရုပ်ပေါ့နော်ဒီကော်ဘက်ရုပ်ကလည်းသူတို့အင်းနေထိုးထားတာတော့တေးသေးစရာထိုးထားတာတကယ်ကြည့်လိုက်မယ်ဆိုရင်တော့တကယ်ပေါ့နော်အစီအရင်နေနဲ့လောက်ထားတဲ့အတိုင်းပေါ့နော်အဲအဲ့ဒီအယုတ်ဆိုလို့ရင် 9000 ပေးရတယ်အဲဒီဘက်မှာဆိုလို့ရှိရင်ကြက်ဥတွေဒါကြက်ဥပုတ်တွေရဲ့သွေးတွေခဲတွေအဲထဲမှာရှိတယ်အားတွေအလုံးပေါင်းက3000ဒီဘက်မှာ
ว่าแป้งนี่มือแรงเพียงไหนเนี่ยต้องทอสุดหรออ่ะมาเนี่ยมันเนี่ยมันนอเพียงไหนบ่เนาะเอออันนั้นเราเดี๋ยวไปใหญ่ถ้าเรามาไปตู้ปูโซป้าตาจีอ่ะตัดตัดชีดีเลยบ่เนาะถ้าพี่ซีดีตู้ชิมเราเวียเลยเออซีนงนี่ไปพี่ไปเลยเราไม่รู้บ่เนาะอาศัยนี่ก็ซีรอจีตาไปอันนี้มีเลือดซาเลยนะบ่เนาะอันนี้มีตัวมีอ่ะตัวโลกอ่ะเนี่ยเบียวเบียวอะไรเบียวอะไรบ่เนาะที่ตัวพี่รอโหลบเนี่ยตัวเดียวเลยตัวอภิเษกไปเลยเปียเนาะยงจีหมู่ดิลงเก้ล่ะบ่เนาะตะแกตะแกไม่ซ้อนแล้วไม่ซ้อนหรอต่ายจ้าหมู่ดิผิดล่ะเหรอล่ะบ่เนาะต่ายจ้าในคําใดบ่ปลาในกวยเนี่ยดิโลမျိုးพิเศษนี่เนี่ยปัดตัดรู้สิตัวไม่ใจกูดิเนาะดิโลမျိုးเล็งเนี่ยเล่ซ่าอยู่ไม่ใจกูออกแล้วปัญญานี่ไม่ใช่ในคําของตูแล้วยောက်ล่ะล่ะบ่เนาะพี่แล้วดิออกแล้วปัญญาเนี่ยမျိုးตะเมียตัวหมอปลาโหแทบไปตัวเซ็งขอไล่ดิแล้วจ่ายแก่เฉยลาแก่บ่เนาะตูสิโหตูเยปัญญาดิอารมณ์โหอสวนปะเลยบ่ไอ้โลမျိုးหมอปลาโหตัวเช็งชอกไล่ดิเช็งชอกไล่ในคําจะหมอปลาปูซู้ว่าล่ะบ่เนาะต่ายเนี่ยตูแล้วชื่อแล้วพี่แล้วအတူလည်းအဲ့လိုပြောတဲ့အခါကျတော့မော်ဘလာရောက်လာတာပေါ့နော်ခုမြင်တွေ့နေတဲ့အတိုင်းပေါ့နော်ဒီကော်ပဲရုပ်ကိုကြည့်လိုက်မယ်ဆိုလို့ရှိရင်အမနော်ဇိုးဇိုးစတိုင်နဲ့အမတဲ့တာမှာကနုတ်တွေထိုးထားတာသူတို့ကတော့အင်းတွေပေါ့နော်လေအောက်လဲစီရင်အင်းတွေထိုးထားတာပဲဖြစ်ပါတယ်တကောလုံးကတော့ပွားတာပဲအယုတ်တွေအယုတ်မှာထိုးပေးတာပြီးတော့ရှင်ဒီမှာအနီးကပ်ပြန်ပြတာပေါ့နော်တခုချင်းရှွန့်ဆေးရှွန့်အဲ့ဒါအမျိုးသမီးရုပ်နဲ့အမျိုးသားရုပ်ကိုဟိုမြတ်ချင်းဆိုင်ဘောနော်ဟပ်ပြီးတော့သူတို့ဒီအချစ်ကြိုးတွေနဲ့ရစ်ထားတာပဲဖြစ်ပါတယ်အယုတ်ကိုလည်းတေးတေးချာချာဘောသူတို့လှုပ်ထားပုံရတယ်ဆိုတော့မှာအဲအယုတ်ကဝယ်ရတာ9000เนาะအပြင်မှာဝယ်တော့အဲ့လောက်ဈေးမကြည့်ဘူးတန်းဝေเนาะညီမဝယ်တော့မဟုတ်ဘူးပြီးတော့အဲ့ဒီမျိုးသမီးကယုံကြည်အောင်လို့ဘောနော်သူတို့လှုပ်ထားတဲ့အစီရင်အင်းတွေကလေးအလောင်းတွေကိုလည်းသူ့ကိုပြတယ်ပြတဲ့ခါတော့သူကပူယုံသွားတာဘောနော်ညီမကူသူလူတွေယုံကြည်အောင်သူ့ရဲ့အထောက်ထားချက်လက်တွေပြတာဘောနော်အမကူမြင်တွေ့နေတာကလေးရုပ်တွေဖြစ်ပါလေခလေးရုပ်တွေနဲ့လောက်ထားတဲ့အစီအရင်တွေပေါ့နော်သူချွေလာလောက်ထားတဲ့သူတွေဘလောက်များတယ်ဆိုတော့သူတက်တေပြလာပါတော့လူမယုံယုံအောင်လို့တေးတေးစကြောက်စိတ်စိတ်လက်စိတ်နဲ့ပေါ့နော်ကနုတ်တွေဆွဲရတာအယုတ်ပေါ့မှာဒါကတော့ဝတ်သွေးခဲတွေနဲ့ကြက်ဥတွေပဲဖြစ်ပါတယ်အဲ့လိုမျိုးလောက်တယ်ပေါ့နော်သွားလောက်တဲ့အခါမှာသူဘာမှလည်းဟိုထူးခြားမလာဘူးပေါ့နော်ပေးတဲ့ရလည်းပတ်ဆက်ကလည်းတပေါင်းကျော်2000နီးပါးလောက်ဖြစ်တဲ့အခါကျတော့ပေါ့နော်နောက်ပိုင်းမှာတော့အဲသူကြောက်တယ်မဟုတ်ပေါ့နော်ခံရတဲ့လူတွေများလာတဲ့အခါမှာတော့သူကမော်ဘလာကိုဆက်သွယ်လိုက်တာပေါ့နော်ဒီအမျိုးသမီးရဲ့အကြောင်းလေးကိုလာပြီးတော့ကြည့်ပေးပေးပဲပြီးတော့သူကလည်းဒီငွေကြေးတွေပါသွားတာနဲ့ပတ်သက်ပြီးတော့ပေါ့နော်ပြန်ပြီးတော့လိုချင်ပါပေါ့နော်ဒီပတ်ဆက်တွေကိုဒါကြောင့်မော်ဘလာကိုလည်းမလို့အကူအညီတောင်းလိုက်တဲ့အခါမှာမော်ဘလာရောက်ရှိလာတယ်မော်ဘလာရောက်လာတဲ့အခါမှာတော့အဲ့အယုတ်ကိုတောင်းပြီးတော့သူကဆောင်းနေနေပြစ်တာမင်းကမော်ဘလာကူပြောနေတာပေါ့နော်ဒီယုတ်ကဘာမှမရှိဘူးလေဘာမှမရှိဘူးပေါ့နော်အဲမကောင်းဆိုးဝါးတွေဘာမှမရှိဘူးတမန်ရိုးရိုးအယုတ်ကြီးတစ်ခုပဲဖြစ်နေတယ်တဲ့ဒီထဲမှာဘာမှမရှိဘူးတဲ့ဘာမှအတက်တွန်းလာတာလေးမေပေါ့နော်ဒီမကောင်းဆိုးဝါးတွေဘာမှရှိမနေဘူးပေါ့ဒီရိုးရိုးတမန်အယုတ်ပဲတဲ့ဒီဘေးမှာဆွဲထားတဲ့ဒီခနုတ်တွေကလည်းပေါ့နော်အခုထင်ကြီးအောင်လားသူဆောက်လောက်ထားတာတဲ့အမှန်ကန်တော့ဒီဟာတွေကဘာအစွမ်းမှမရှိမနေဘူးတဲ့ဒီအမျိုးသမီးကလည်းတော်တော်လေးဟိုမှာဒီထဲမှာအလိန်တော်တယ်လို့ပြောရမယ်တကယ်ဘူးနော်အောက်လဲပညာနဲ့စီရင်ထားတဲ့အတိုင်တော့အင်းနေပါတယ်ကအစအဲ့ဒီဒီကော်ပဲရုပ်ထဲမှာသူကထည့်ပြီးတော့ထားလိုက်သေးတယ်အမှဒီအဲ့ဒီကော်ပဲရုပ်တွေကထွက်လာတဲ့အလိန်လေးပေါ့နော်အဝိဇ္ဇာလေးတဲ့มาပြီးတော့ဟိုယောက်ျားယုတ်เนี่ยမျိုးပေါ့เนาะမျိုးသမီးယုတ်ပေါ့เนาะမျိုးသားယုတ်เนี่ยမျိုးသမီးယုတ်อืมအဲ့ဒီယုတ်เนี่ยယုတ်ကိုတဲ့အင်းเนี่ยချထားတဲ့ဒီစာရွက်နဲ့လိတ်လိတ်တဲ့အပြင်ကိုထပ်ပြီးတော့သူကဒီအချစ်ကျိုးเนี่ยလိတ်ထားတာပြောမယ်ဆိုရင်ပတ်ထားတာပေါ့เนาะဒီနောက်ကိုမျက်နှာချင်းဆိုင်အဲ့လိုပတ်ထားတာအဲ့ဒါကိုလည်းဒီသူကကော်ပတ်ယုတ်ထဲမှာထည့်ထားတာပြီးတော့ဒါကတော့စောစောအချင်းမှာသူတွေ့ခဲ့တဲ့အတိုင်းပဲတဲ့ဓမ္မလားအစီရင်လို့တဲ့နေမှာအသုံးပြုတဲ့တွေ့ခဲ့တုတ်မော်ပလာတော့အမရှိတဲ့ဟာကြီးတဲ့မီးချိုပစ်တာပဲအကောင်းတဲ့မော်ဘလာကတော့သူကတော့အဲ့လိုမျိုးလို့နော်လုံးတကိုင်စားတော့တဲ့လူတွေဆိုရင်သူကအသေးကိုဘာဖြစ်တာမုန်းတာသူကိုယ်တိုင်လည်းအဲ့လိုမျိုးအဆောင်ရောင်တွေလုံးမပေးဘူးပေါ့နော်သူကတော့တစ်စစ်တည်းရဲဝင်ပူခဲ့တဲ့လူတွေရှိရင်သူ့ကိုခေါ်လို့ရှိရင်သူသွားလုပ်ပေးတယ်ဒီလိုမျိုးအဆောင်ရောင်တွေအင်းနေပါလေတောင်းလို့ရှိရင်သူလုံးမပေးဘူးသူလည်းအဲ့ဒါတွေကိုအားမပေးဘူးအများပြန်ပြောတယ်ပေါ့နော်သူ view ပုံတိုင်းမှာလည်းသူသတိပေးတယ်ပေါ့နော်ဒါမျိုးတွေကိုမယုံကြည်ဘူးအလိန်လေလေပြများတယ်ဆိုတာကိုသတိပေးတယ်ဒါလည်းလူတွေကတဲ့ယုံကြည်နေတာလည်းခက်တယ်ပေါ့နော်မော်ဘလာပြောတာကူမီးရှို့လိုက်ပြီယုံကိုကြည်လိုက်မှာဆိုရင်တော့တကယ်ဟိုမှာ fighter style ပဲတေချာဟိုကနုတ်တွေထိုးတာစိတ်ရှင်လက်ရှင်ကိုထိုးတာနော်ပြည်နာတပတ်လူမယုံယုံအောင်လို့ပေါ့နော်လောက်တာကျွန်တော်အဲ့ဟောရပြရတယ်နော်ဟိုလူအဲ့လိုမျိုးတွေလှုပ်ရှားတယ်ဆိုတော့ဗောနော်မော်ဘလာတော်တော်လေးဟိုမှာဟိုစက်တက်တွေနှုံဖင်းတယ်ဗောဗျာအညာပြောရမယ်ဆိုလို့ရှိရင်မင်းကဆိုဒီလိုမျိုးလှုပ်မစားတင်ဘူးတဲ့ဟိုလူကတကယ်ယုံကြည်တဲ့သူတွေကလည်းလိုက်ယုံကြည်တာဟိုကလည်းသူတို့အပြစ်တွေပါတယ်ဗောနော်ယုံကြည်မှုလွန်ကဲတာလေအဲထင်ကနေစီးပွားပညာအစင်မပြေတာလေဆိုလို့ရှိရင်ဒီလိုမျိုးဗောနော်အောက်လန်းပညာတွေကိုအားကိုးတာနေဒါလေးဟာလည်းလူတွေ short တင်တယ်ဗောနော်အဲ့လိုမျိုးတွေတကယ်ကိုလုံးမကိုဖြစ်တာ
เป็นปอนอ่ะอาจารย์มือกูกูได้อาศัยมือตัวว่าจะจัดรูดาไปเก่ามาเลยเด็กในมอบล่ะซ้อๆอ่ะรอดีไปก่อนเลยมือตัวมีเอวเวนบีไว้ปอนอ่ะกูท่านแม่มีรอดีเอาแล้วปัญญาเด็กเดี๋ยวมือตัวมีชีวิตท่านหลานเลยมอบล่ะตู้เด็กสิงห์ก็ท่านเลยส่งมอบล่ะที่เอ็งก็ยาวหลานปอนอ่ะเอ็งก็ยาวหลานเลยข้ามาแล้วที่มือตัวมีอ่ะตู้เอ็งเนี่ยอะไรตู้มันไปปอนอ่ะเชียงว่ามาเนี่ยตะกาเป็นบีดอที่ลายาวเอ็นอาบิวเนี่ยมอบล่ะลูกเพื่อที่อารมณ์ตัวปัญญาเป็นมีบ่เนาะไอ้แท้เว้ยเพิ่นมาเปิ้ลตูลุมีดาอารมณ์ดีแท้อ่ะเป้ตูเพียจ้าไปมั้ยตูลุบ่ปลาลุบอกดาบ่เนาะดาแล้วบ่ปลามีดาบ่เนาะเราโหกูแลขะมยาสิ่งขอเลยบ่เนาะพี่รอขะมยาไอ้อสวนนี่ปะมั้ยสู่ดาแล้วบอกเลยบ่เนาะปะซ้านบ่เนาะบ่ปลาบ่ปลาอสวนนี่แล้วปะซ้านเอลุบอกเลยคํามาတော့ตูลุบ่มาบ่เกี่ยวอ่ะบ่รู้แล้วไอ้กิษานี่เนี่ยปัดตะลุบ่เนาะพี่รอตูลุไปเนี่ยดีอสอนอย่างนี่ก็แลတကယ်ဘာမှမဟုတ်ဘောတော့လူတွေကိုလိန်နေတယ်ဆိုတော့ဟာကိုလည်းသူ့ကိုယ်တိုင်ဝန်ခံတယ်ဗောနော်သူကအဲ့လိုမျိုးပြောတယ်အဲ့မော်ဘလာဒါမျိုးတွေနောက်တော့မလုပ်ပါနဲ့တဲ့မကောင်းပါဘူးတဲ့နော်အဲတမဟာဒီဝါကြက်ကြနေပဲစီဝါလုပ်ပါတဲ့ဒါမျိုးတွေကကိုယ်အတွက်လည်းမကောင်းဘောနော်တစ်ဖက်လူအတွက်လည်းနစ်နာတယ်ဗောနော်မကောင်းဘူးအဲ့လိုမျိုးပြောတာအသူအမအတွက်မော်ဘလာကိုသူကဥချနေတာဗောနော်ကတော့ပြီးတော့လူထောက်ကတော့ပါလားဗောနော်နောက်ဆုံးမှာတော့မော်ဘလာကိုပြောတာကြမှန်နေတော့လေနော်သူကသူ့ကိုယ်တိုင်သူ့ပြစ်သူ့ဝန်ခံပြီးတော့ပုံမြင်တွေ့တဲ့အတိုင်းပဲဗောနော်အဲလူထောက်ပြီးတော့ကတော့လာဗောနော်မော်ဘလာအမတွေ့တယ်မှာဘောဗလာကိုကတော့ပါတယ်ဗောနော်သူ့ဖြစ်တဲ့အတွက်ဝင်ခံတယ်ဗောအဲတဘောကသူတို့လာပြီးတော့ကုညီပေးလိုက်တဲ့အခါမှာတော့ဒီမျိုးသမီးရှုံးရှုံးသွားတယ်ဒီပတ်ဆက်ဘတ်2000နီးပါးကိုလည်းပြန်ရလိုက်တယ်ဗောနော်အဲ့အတွက်ကြောင့်မလို့ဒီမျိုးသမီးရဲ့သူပြောနေတာသူလိမ့်လေအလေကန်ထိပ်သွားတယ်ပတ်ဆက်တွေလည်းပြန်ရတဲ့အတွက်ဗောဗလာအပါဝင်ဗောနော်အဖွဲ့သားအားလုံးကိုလည်းကျေးဇူးတင်တဲ့အကြောင်းပြောလာပဲဖြစ်ပါတယ်ဒီဖြစ်စဉ်ကိုကြည့်မယ်ဆိုလို့ရှိရင်နှစ်ဦးနှစ်ဖက်သလုံးမှားတယ်လို့ပဲကျွန်တော်တို့မြင်တယ်ဗောနော်အယူသီးတာအကြောင်းဟိုဘက်ကလည်းလေဒီလိုအယူသီးရတူရှိတယ်ကိုလည်းဟိုဘက်ကလည်းလိန်တာပေါ့နော်ဒါကြောင့်မလို့မကောင်းတာနှစ်ဦးနှစ်ဖက်သလုံးမကောင်းဘူးအဓိကတော့မော်ဘလာပြောတာပေါ့နော်ဖျားတရားပဲလို့ကိုကစီးပွားရေးပညာအောင်မြင်နေတယ်ဆိုလို့ရှိရင်ကိုကိုယ်တိုင်စူးစမ်းတပါဝါကြကြနီလန်းနဲ့စူးစမ်းလာပဲကောင်းတယ်ပေါ့နော်အောင်လန်းပညာရက်တွေနဲ့လှုပ်တယ်ဆိုတာကမကောင်းဘူးပေါ့နော်ကိုဒီမျိုးသမီးရတဲ့သူကဘလူးချစ်လူခင်ပေါ်အောင်ရဲ့သူ့အမျိုးသားတွေပေါ့နော်ချစ်ခင်အောင်ပြီးတော့စီးပွားရေးတွေအစင်ပြောင်ဆိုပြီးတော့အဆောင်ရောင်တွေတွားလှုပ်တာပဲဖြစ်ပါတယ်လှုပ်တဲ့အခါမှာလည်းအလိန်ခံထိတာနဲ့တတူတဲ့အခါမှာတော့အခုလိုမျိုးဒုက္ခရောက်တာပေါ့နော်ကဲကောင်းတာပေါ့ဒီမော်ဘလာရှိနေတဲ့ခါမှာတော့မော်ဘလာကိုယ်တိုင်သွားလို့ဖြည့်ရှင်းကူညီပေးတဲ့ခါမှာတော့သူဆုံးဆုံးသွားတဲ့ပတ်သက်တွေတော့ပြန်ရလိုက်တာပေါ့နော်။ဟုတ်ကဲ့ဖြစ်စဉ်တွေကတော့ဒါပါပဲခင်ဗျာ။ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိအောင်ရှင်းပြပေးကြတယ်မိတ်ဆွေပြောင်းစီတိုင်းကိုတူပဲကျေးဇူးတင်ပါတယ်ခင်ဗျာ။နောက်ရက်များမှာတဲ့ကြားစိတ်ဝင်စားစရာကောင်းတဲ့ဖြစ်ရည်တွေနဲ့ပြန်လည်ရောက်ရှိလာပါဦးမယ်ခင်ဗျာ။အားလုံးပဲကောင်းသောညလေးဖြစ်ပါစေခင်ဗျာ။ Good night ပါ။